ဝင်စည်းချင်ပြဆရာတပီးဒီလိုနေအောင်မသိအဲ့အမဲကြီးဝင်လာအဲ့အမဲကြီးဝင်တယ်သူတို့မကြိုက်ဘူးโอเคโอเคတပီးလာလမ်းမပါဆီနေတယ်ကန်ဆယ်တော့ကန်တယ်ကန်ဆိုရင်ကျွန်တော်ရည်မိွားဘာမဟုတ်ဟိုပါပေါ့ဆော်ကားလိုစိနေရည်မိတာမဟုတ်ပါဘူးတာတနာနေမိတဲ့ကိုဝင်လာရောက်ရှိလာတဲ့လူတရားဝတ်စားစင်မှုကြည့်နော်မြန်မာလူမှုတရားနေတဲ့အတူတကီမူတကီဆူတကီယာမိုးတဲ့ကန်းကားနာလဲလိုက်မယ်အဲ့ဒီစကားလေးပြောနေလားမသိဘူးနော်ကျွန်တော်တခါနာမည်ကြီးသွားသေးတယ်လေငကားစကားစီဝါရကတော့ကတော့ဘာလဲဝါရကတော့ဘာလဲဘာမှဒီလိုဖြစ်နေတာကိုရည်ကြည်စိတ်ဖြစ်တာမဟုတ်ဘူးဗျာ။ဒါခါရီတအားဖြစ်စားလာ။တော်ရရ။လောကကြီးမှာကျွန်တော်တို့ကိုမြင်လို့မရတဲ့ပုံကူတွေရှိတယ်။မမြင်သင့်မမြင်အပ်တဲ့အရာတွေရှိတယ်။ตามาမျက်စိနဲ့မြင်လို့မမြင်နိုင်တဲ့အနေထားလည်းအများကြီးရှိရပါတော့အဲ့တော့မယုံကြည်ဘူးဆိုပြီးတော့ဟာသလုံးနေတော့မရပါဘူးကျွန်တော်ဟာသဖြစ်တာမဟုတ်ပါဘူးယုတ်တရက်ငကားစကားကိုသွားတတိယဒါလေးပါပဲเนาะအဲ့ဒါလေးကြားရင်တော့တော်တော်များရှိမိမှာပဲလေဒီမောက်စော်ကပုတ်ခတ်တာမဟုတ်ပါဘူးဒါပေမဲ့သာသနာနယ်မြေကျွန်တော်တို့ဘုံကြီးเจ้าလိုမျိုးဖရားလိုမျိုးတဲ့ဟိုသူများတွေဝင်ရှင်ဝင်ပါစေကိုလိုမျိုးချွေမြန်မာတွေမြန်မာလူမျိုးတွေနေနေတာမဝင်သင့်ဘူးဒီလိုဝစားစီမှုနေလေဟုတ်တယ်မလားဒါကတော့ तू ကဒီထဲကိုရောက်ရှိလာတဲ့အချိန်မှာအဲတိုက်ဆက်ပဋ္ဌာန်းဆက်ရှင်မျိုးတော်တွေရှိတယ်ဆိုပြီးတော့သူတို့အဆက်နွယ်ပေါ့ဗျာနော်စိတ်နဲ့ဆက်နွယ်ပြီးတော့စိတ်ကမထိနိုင်ပါနဲ့ဒီလိုမျိုးတွေဖြစ်လာတယ်ပေါ့ဒါတွေရရှိမှာပဲလीနော်ဒါပေမဲ့ပြောချင်တာကတော့အာထိုင်းနိုင်ငံသားတွေဒီလိုပဲဝင်နေကြတာသူတို့နိုင်ငံသူတို့ဝင်ပါစီကိုကမြန်မာနိုင်ငံသားတွေနော်မဝင်သင့်ပါဘူးဝတ်ထားတဲ့ဝစားစီမှုကဒါထိုင်းမှာပါမဲဆိုင်မှာတော့ပြောပါလေကျွန်တော်ရစီလိုမျိုးတော့ဒီမှာပဲလူရဲတရားလို့ကျွန်မအထိတ်ထိတ်ခဲ့သည်လားကျမစီလိုမျိုးလည်းနေအောင်ရောက်ချင်နေပါဘူးဒီကားမင်းနဲ့အပေါင်းရှိရနေအရောအလုံးဖူးမြော်ရဘဝဆက်ပဋ္ဌာန်းဆက်လေးဖူးမြော်အင်ပြပြလိုက်ပါရဲ့နော်ဆီလိုချက်တော်မျိုးတော့အပေါင်းချက်မှချက်လိုက်တာပါလေအဲ့တော့လုံးဝအများသူငါရှစ်ခိုးနော်ဖျားရှစ်ခိုးတဲ့နေရာမှာဒါကမင်းလိုက်ဘလိန်ဘလိန်နဲ့လို့ပြောချင်းပြောပြခင်ဗျာဝတ်ထားတာကြည့်ပို့ပေါင်ရင်းထိရောက်နေပြီเนาะဒါကသာသနာနယ်မြေထဲကိုဒီလိုကြည့်ကြည့်เนาะဝတ်လာတဲ့လားခင်ဗျားတို့ကြည့်ဟိုပဋ္ဌာန်းဆက်တွေပါလေရှိတာထားဒါကိုကကိုအကြောင်းရတဲ့ကိုပဲကြည့်เนาะအလုံးဖူးမြောင်းငါကပဋ္ဌာန်းဆက်တွေဖူးမြောင်းဘယ်ဆိုင်မျိုးကလည်းငယ်ရုံမျိုးဆိုဗျာရှင်တော့ဒီလိုရောက်ရှင်တော့ထိတ်ထိုင်ရတယ်။ဒါတော့အမပိုင်းပါနော်။ရှင်ဒီလိုရောက်ရှင်ရောက်တော့မနေနိုင်ဘူး။မနေနိုင်ဆိုတော့ तू ကတော့ तू ပြောရရှင်းပါလေ။ तू ကဒီမှာပဋ္ဌာန်းဆက်ရှိတယ်ပေါ့ဗျာ။ तू ရဲ့ဆွေတော်မျိုးတော်ရင်တိကငကားပေါ့။နော်။အဲ့တော့ငကားလိုမျိုးတွေဖြစ်ကုန်တာငကားဝင်ပူတာဝင်စီးတာမျိုးဆက်တွေ့ကြတာပေါ့ဆွေတော်မျိုးတော်တွေ။အမရုတ်တရက်ဆိုသလိုတခါမပြောဘူးတဲ့ဘာသာစကားတွေထပြောတာပေါ့ဗျာဒီမှာပေါ့။နော်။ဒီလိုမျိုးအဲ့လိုဖြစ်လာတော့เนาะတူတူချက်ချားတယ်ဒါတော့ကျွန်တော်ကတစ်ချက်တွေးမိလာတယ်အမဆွေတော်မျိုးတော်တွေကဟုတ်ရင်လားဗောနော်အမဖះเจ้าနဲ့ဟိုအတူပြက်တွေနဲ့ဝင်လာကြည့်ပါအောင်ဟိုဝစ်စာအင်ဂျီကိုကြည့်မှဆိုရစာကျွန်တော်ငါးခတ်လို့ရတဲ့စာအဆင်မရှိဝတ်ထားတဲ့အောက်ပိုင်းကျတော့လေပေါင်ရင်းထိရောက်နေပြီเนาะအထဲမှာဘာညာပါတာပဲလေမသိတော့ဘူးအဲ့တော့နှကောင်းနှမြတ်ကြီးကကြည့်မရလို့များအမအဲ့လိုမျိုးလူချားထဲမှာအယူတယောက်ဖြစ်အောင်လုပ်ပလိုက်တာလားဗောကျွန်တော်အဲ့လိုတွေးမိတယ်ဘာဆိုတော့ဖះပြဝိတ်ထဲမှာအဖုံးကြောင်းလည်းဖြစ်ဖြစ်မယ်ဒါထိုင်းမှာဒီလိုပဲလေအဲ့တော့လူအများလာဖူးနေကြအမကဒီလိုမျိုးပူးကကက်ကဖြစ်နေခါကျတော့ရုပ်ပြစင်ပြည့်ဖြစ်နေတော့တည်မလားကိုယ်ဝစားစီမှုကလည်းတိတ်မတင်တော့တာနဲ့ဆိုတော့တခြားအကောင့်ပလောင်လေးများဝင်ပူးပြီးတော့မှ
အချက်များခွဲလိုက်တာလို့တော့တွေးမိတယ်ကျွန်တော်အဲတကယ်အစ်စ်ဖြစ်လဲဖြစ်မှာလေဒါကျွန်တော်ခုနပြောတာကျွန်တော်မြင်မမြင်နိုင်ဘူးတွေးပဲတွေးကြည့်ရတာလေဘုံတော့ညံမိတလောက်ပဲဗျာကျွန်တော်ညံမိတလောက်တွေးရအောင်ဘူဒေကနာတူရကီဆူကီမူဒကီယာကျွန်တော်အဲ့ဒါလေးကြီးချင်တာဒီမောက်လောင်ကြီးတာမဟုတ်ဒါပေမဲ့ဝေစားစင်မှုကျွန်တော်ပြောတာဒါပဲဒါထိုင်းနိုင်ငံမဲဆက်မြို့မှာရှိတယ်ငကယုံဖျားလို့ခေါ်တယ်အဲသူ့နေမယ်လို့ရှိမယ်ကျွန်တော်မြန်မာမှာနဂါးတွေတအားခက်စားပြီးနောက်ပိုင်းထိုင်းမှာလည်းနဂါးဖျားတွေတအားပေါ်တာဒါပဲအိန်းကြီးချင်းတွေဖြစ်လို့များကြိုတိနေလားမသိဘူးနော်မိမိဆန်လို့ပြောဒီနဂါးဖျားတွေကျွန်တော်သွားကူးတယ်ကျွန်တော်တို့နဂေါဆဝံနဂေါဆဝံလားမသိဘူးအဲ့မှာရှိတယ်နခွန်ရွတ်မှာရှိတယ်နခွန်ရွတ်ကျဝတ်မှာရှိတယ်နဂါးနဂယုံဖျားပေါ့နဂါးဖျားသွားကြည့်တယ်သွားဖူးတယ်ပေါ့နဂါးတွေအများကြီးလောက်ထားတယ်ကူးထဲမှာနော်အဲ့မှာလူကြတန်းကြပေါ့ဗျာနောက်ပိုင်းမှာဖုံးကြောင်းတိုင်းမှာဒီလိုငကားရုပ်တွေနဲ့သူကအဲ့လိုပေါ့လူကြိုက်များလာတယ်ပေါ့အရင်ကနေတယ်နော်အရင်ကနေပါတယ်အဲ့တော့ငကားဖုံးကြောင်းတိုင်းမှာဖះထဲမှာငကားတွေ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 ဆိုတော့အများကြီးလှုပ်ထားတယ်အဲ့တော့ကျောင်းမြမာတွေကလည်းအဲ့ငကားဖះဘက်မှာရှိလဲရှိတဲ့နေရာထိလိုက်ဘူးလားနော်အဲ့တော့ဒါရွေးရင်ချင်းမှုတော့ဖြစ်နေပါပဲဒါပေမဲ့လှူတဲ့တန်းလေဆိုတော့ကုသိုလ်ရပါတယ်ဒါပေမဲ့ဒိုးမားတော့နည်းနည်းတိုင်ပတ်သွားတာပေါ့နော်ဒူရကီမူရကီဆိုတဲ့ကိစ္စဖြစ်သွားတာပေါ့โอเคအဲ့တော့ဘယ်လိုမြင်လဲဒါတော့ထိုင်းနိုင်ငံမဲဆက်မြို့မှာရှိတယ်အဲငကားဖျားလို့ပဲခေါ်ရပါတော့နော်အဲဒီကိုလူလာဖူးကြီးနဲ့တို့ဖြစ်သွားတာပေါ့နော်ဗီဒီယိုလေးကဒီလောက်ပါပဲကြည့်ရှုပြတဲ့တင်ရေးသမားတွေတင်ပါလေဗျနော်ဝေဖန်အကြံပြုပေးတော့လို့လည်းရပါတယ်